မင်္ဂလာညချမ်းပါရှင်နေပြီးတော့မိုးလူဝတာနဲ့ဇလဗရာညချမ်းမှုစည်းထာနာမှာ2022ခုနှစ်စက်တင်ဘာလ9ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလူဝတာသတင်းများကိုတင်ပြပါမယ်ရှင်ဒီကနေ့ညနေ6နာရီခွဲချိန်တိုက်ထွာရရှိခဲ့တဲ့အမြင့်ဆုံးပူချိန်များကတော့နေပြီးတော့မှာ30ဒီဂရီဆက်စီရဲ့86ဒီဂရီဖာရင်ဟိုက်ရန်ကုန်မြို့မှာ28ဒီဂရီဆက်စီရဲ့82ဒီဂရီဖာရင်ဟိုက်နဲ့မန္တလေးမြို့မှာ35ဒီဂရီဆက်စီရဲ့95ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်ဒီကနေ့ညနေ6နာရီခွဲချိန်မိုးလဝသကြောင့်မှဖန်ယူရရှိတဲ့ပုံအရမင်္ဂလာပင်လောအလဲပိုင်းမှာဒိတ်ထူတက်နေပြီကပ်ပလီပလဲပင်နဲ့ကြံမင်္ဂလာပင်လောတို့မှာတိမ်တက်တက်မှာဒိတ်ထူတက်နေပါတယ်မြန်မာနိုင်ငံပေါ်မှာကတော့တပြည်လုံးမှာတိမ်ထူတက်နေတာကိုတွေ့ရပါတယ်မင်္ဂလာပင်လောအချိန်ဒီမှာဒီကနေ့မြန်မာစံတော်ချိန်18:30နာရီချိန်တိုင်းထွားကြများအရမင်္ဂလာပင်လောအနောက်လဲပိုင်းနဲ့ရင်းနဲ့ဆက်စပ်လျက်ရှိတဲ့ဘင်္ဂလားပင်လယ်အနောက်မြောက်ပိုင်းအိန္ဒိယနိုင်ငံအင်ဒရာပရာဒိမြောက်ပိုင်းကလုံးနဲ့အော်ရီတာပြည်နယ်တောင်ပိုင်းကန်ချင်နီတို့မှာဖြစ်ပေါ်နေတဲ့မေဖီယာနဲ့ရေဝင်ဟာဆက်လက်တည်ရှိနေပါတယ်။ကပ်ပလီပင်လယ်ပင်နဲ့ဘင်္ဂလားပင်လယ်တို့မှာမုတ်တုံလေးအာတန်တန်မှာအားကောင်းနေပါတယ်။မြမပင်လယ်ပင်မှာမြမကန်ယူရန်တစ်ချောင်းနဲ့ကန်လွန်ပင်လယ်ပင်တို့မှာတခါတရံမိုးတက်လေပင်များကြာရောက်ပြီးလှိုင်းကြီးနိုင်ပါတယ်။မိုးတက်လေပြင်းကြစဉ်ရေပြင်းမြေပြင်းလေးဟာတနအိုင်ကို35မိုင်အထိတိုက်ခတ်နိုင်ပါတယ်။လိုင်းမြင့်မှာမြမကယ်ရန်တစ်ချောင်းနဲ့ကန်းလွန်ပင်လယ်ပြင်တို့မှာ10ပေမှ10ပေခန့်ရှိနိုင်ပါတယ်။နက်ဖက်မွန်းတဲ့ချိန်အထိခမ်းမန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာနေရာကျကျစကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးကရင်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာစိစိနေစကိုင်းတိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်မကွေတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်ရှေပိုင်းတောင်ပိုင်းကယားပြည်နယ်ပဲခူးတိုင်းဒေသကြီးအေရီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးနဲ့မွန်ပြည်နယ်တို့မှာနေရအနှံပြောင်းမုတ်ထချုံရွာပြည်စကိုင်းတိုင်းဒေသကြီးထပ်ပိုင်းမကွေတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်အေရီတိုင်းဒေသကြီးနဲ့ရန်ကုန်တိုင်းဒေသကြီးတို့မှာနေရကွက်ပြီးမိုးကြီးနိုင်ပါတယ်နေပြည်တော်နဲ့ညီတော်အတွက်နက်ဖန်မွန်းတဲ့ချိန်အထိမိုးလေဝသအချိန်နဲ့ခမ်းမန်းကြမှာမိုးတစ်ချိန်နှစ်ချိန်တစ်ချုံရွာပါမယ်အနည်းဆုံးမူချိန်မှာ24ဒီဂရီဆက်စီရဲ့85ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်ညီတော်အတွက်နက်ဖန်မွန်းတဲ့ချိန်အထိမိုးလေဝသအချိန်နဲ့ခမ်းမန်းကြမှာမိုးအထင်းတင်တစ်ချုံရွာပါမယ်အနည်းဆုံးမူချိန်မှာ22ဒီဂရီဆက်စီရဲ့82ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်ဤတော်အတွက်နက်ဖန်မုတ်တဲ့ချိန်အထိမိုးလူဝသအချိန်နှင့်ခမ်းမန်းကြမှာနေရခွက်ကြားမိုးထချုံရွာပါမယ်အနည်းဆုံးမူချိန်မှာ25ဒီဂရီဆက်စီရဲ့89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်နောက်နေ့ရက်အတွက်ခမ်းမန်းချက်အနေနဲ့ကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးအင်ယာရီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးရှမ်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာမိုးပေါ်နေပါမယ်လာမယ်စနေတနင်္ဂနွေအားလည်းရများအတွက်မိုးလေဝသခမ်းမန်းကြမှာနေပြီးတော့မှနေရအနှံပြားမိုးထချုံရွာပါမယ်။ရန်ကုန်တိုင်းဒေသကြီးမှာလည်းနေရအနှံပြားမိုးထချုံရွာပါမယ်။မန္တလေးတိုင်းဒေသကြီးမှာနေရစိတ်စိတ်မိုးထချုံရွာပါမယ်။မေဖီယာနဲ့ရုံရင်ချင်းနေဒီကနေ့မြန်မာစံတော်ချိန်18:30နာရီချိန်တိုင်းထွားကြများအရာဘင်္ဂလားပင်လောအနောက်လေပိုင်းနဲ့ရင်းနဲ့ဆက်ဆက်လျက်ရှိတဲ့ဘင်္ဂလားပင်လောအနောက်မြောက်ပိုင်းအိန္ဒိယနိုင်ငံအင်ဒရာပရာဒိမြောက်ပိုင်းကလုံးနဲ့အော်ရီတာပြည်နယ်တောင်ပိုင်းကကျင်းကြီးတို့မှာဖြစ်ပေါ်နေတဲ့နေဖီယာနဲ့ရေဝင်ဟာဆက်လက်တည်ရှိနေပါတယ်။အဆိုပါနေဖီယာနဲ့ရေဝင်ဟာနောက်36နာရီအတွင်းဘင်္ဂလားပင်လယ်အနောက်မြောက်ပိုင်းနဲ့ရင်းနဲ့ဆက်ဆက်လျက်ရှိတဲ့ဘင်္ဂလားပင်လယ်အနောက်လေပိုင်းအိန္ဒိယနိုင်ငံအော်ရီတာပြည်နယ်တောင်ပိုင်းကလုံးနဲ့အင်ဒရာပရာဒိမြောက်ပိုင်းကကျင်းကြီးတို့မှာအားကောင်းတဲ့နေဖီယာနဲ့ရေဝင်ဖြစ်သူရောက်ရှိနိုင်တယ်လို့ခန့်မှန်းရပါတယ်။သတိပေးလို့ဆိုချက်အဆိုပါလေဖီယာနဲ့ရဝင်းရဲ့အချိန်ကြောင့်မြမကန်ယူရတဲ့ဆောင်နဲ့ကန်းလွန်ပင်လေးပြင်းတို့မှာတခါတရံမိုးတက်လေပြင်းများကြာရောက်ပြီးလိုင်းကြီးနိုင်ပါတယ်။မိုးတက်လေပြင်းကြစဉ်ရေပြင်းမြေပြင်းလေးဟာတနအိုင်ကို35မိုင်အထိတိုက်ခတ်နိုင်ပါတယ်။လိုင်းမြင့်မှာမြမကန်ယူရတဲ့ဆောင်နဲ့ကန်းလွန်ပင်လေးပြင်းတို့မှာ10ပေမှ10ပေခန့်ရှိနိုင်ပါတယ်။အကြံပြုချက်တို့ဖြစ်ပါ၍ပြည်တွင်းလေကြောင်းပြန့်တဲ့ရင်မြမကန်ယူရတဲ့ဆောင်နဲ့ကန်းလွန်ပင်လေးပြင်းတို့ရှိကန်ဒီကန်ဝင်ငါဖမ်းရင်ရင်များတင်မောများအနေဖြင့်လဲကျူတင်သတိပြုနိုင်ပါရဲ့အတိပင်းလို့ဆိုအပ်ပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြကျန်းမာချမ်းသာကြပါစေရှင်